ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဘဝမှာတချို့သောအရာတွေကိုနောက်ကျလွန်မှသိမြင်နားလည်မိတာမျိုးဖြစ်တတ်ပါတယ်။ကိုယ့်စိတ်မှာရှိတဲ့အရာတွေကိုနားလည်ဖို့နောက်ကျနေတဲ့ဆိုရင်ဒီအခွင့်အရေးတွေကိုလက်လွတ်သွားနိုင်ပါတယ်။ဒါတွေကလူအများစုသူတို့ရဲ့ဘဝမှာနောက်ကျမှသိမိတတ်ကြတဲ့သင်္ကန်းစာတချို့ပဲဖြစ်ပါတယ်။တဲ့အလို့အရန်စူးစမ်းဖို့လိုတယ်။မတူညီတဲ့ဘဝရဲ့အမြင်မှုကိုရယူခြင်းနဲ့ဆိုရင်တော့သင်စူးစမ်းရမှာပါ။အနည်းငယ်တော့ပဲစူးစမ်းရုံများမဟုတ်ဘဲသူများတွေထက်စေစားဖို့စူးစမ်းဖို့လိုအပ်တာဖြစ်ပါတယ်။သင်အများကြီးမလုံနိုင်ရင်တောင်မှလေးလံမှုတွေနဲ့အမြင်နဲ့ပန်းနိုင်ကိုရောက်ဖို့သင်ရဲ့ပျော်စရာညတွေကိုစရိရမှာပါ။နှစ်ဒေါသရဲ့အောက်မှာအကြောက်တရားရှိတယ်။တစ်ခါကိုကြောက်တဲ့အခါတိုင်းမုန်းတိမှုကဖြစ်ပေါ်လာမှာပါ။ပြီးတော့စိတ်ပြားအငယ်မှုဒေါသနာကျင်မှုတွေစတာတွေပေါ်ပေါက်လာမှာဖြစ်ပါတယ်။တင့်နှလုံးသားထဲမှာနှင်းမြုပ်နေတဲ့အကြောက်တရားတွေကိုဆွလို့ခြင်းကတင်းဖြစ်ပင်းနေတဲ့မုန်းတိမှုတွေရာနေလူမြောက်စီမှာဖြစ်ပြီးအမုန်းတရားတွေကိုခါထုတ်ကဘဝကိုရှေ့ဆက်သွားဖို့လိုအပ်ပါတယ်။၃အရာရာတိုင်းကလေ့ကျင့်မှုလိုအပ်တယ်ကျူတင်လေးချင်းမှုတွေမရှိရင်အရာအလုံးကလမ်းကြောင်းပြောင်းသွားမှာမဟုတ်ပါဘူးလေးချင်းချင်းကတင်းကိုပို့ပြီးပြည့်စုံတဲ့သူဖြစ်စီမှာဖြစ်ပြီးဂျာကလွလွပြည့်စည်သွားမှာမဟုတ်ပါဘူးပို့ပြီးစာနာတတ်တဲ့သူဂျာမမဟုတ်ခွင့်လွတ်တတ်တဲ့သူဖြစ်ဖို့ကြိုးစားမယ်ဆိုရင်တင်းခံစားချက်တွေကိုလေးချင်းပေးဖို့လိုအပ်ပါတယ်တင်းရဲ့နေ့စဉ်အလေးချင်းတွေနဲ့လေးချင်းပေးမှုတွေကတင်းဘယ်သူဖြစ်တယ်ဆိုတာကိုစုံဖြတ်ပေးမှာပါလေဟန်ချင်ညီမှုဆိုတာဘဝရဲ့အရာအားလုံးဖြစ်တယ်။လူတိုင်းဟာသူတို့လုံဆောင်ချက်တွေရဲ့နောက်ွယ်မှာရည်ရွယ်ချက်တွေရှိကြပါတယ်။တင်းအတွက်ခက်ခဲတဲ့အရာတွေကိုကူညီပေးဖို့တင်းနောက်မှာလူပနည်းယောက်ပဲရှိနေပါစေ။ခက်ခဲတဲ့အရာတွေကိုတင်းကိုယ်တိုင်ပဲဂရုစိုက်ရပါမယ်။ဒါပေမဲ့စိတ်ခံစားမှုတွေကိုဟန်ချင်ညီအောင်တင်းယူပြီးပေးကမ်းခြင်းရဲ့အမှုပညာကိုတင်းယူမယ်ဆိုရင်တော့ဘဝဟာတင့်အတွက်ချုံးမွေးနိုင်ပါတယ်ငါအတွေ့အကြုံကရေးကြည့်တယ်ဘဝမှာမတူညီတဲ့စိတ်ကစားမှုတွေကိုတွေ့ကြုံခံစားဖို့တတနေုံနဲ့မရပဲအတွေ့အကြုံဆိုတာတင်ကိုယ်တိုင်ဖန်တီးလှုပ်ဆောင်ရတာဖြစ်ပါတယ်အတွေ့အကြုံတွေရဲ့အကူအညီနဲ့တင်ဟာတင်ယူမှုတွေပြုလုပ်ရင်လူသစ်တရားအဖြစ်ကြီးပြင်းလာနိုင်ပါတယ်တန်ဟာဘဝရဲ့အတွေ့အကြုံသစ်တွေကိုတင်ယူနိုင်မှုတင်ဘဝရဲ့ comfort zone ထဲကနေလွန်ထွက်ဖို့လိုအပ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုရင်တော့ဗီဒီယိုလေးကို like လုပ်ပြီး channel လေးကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ခဲ့ပေးပါအောင်နော်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတရားရလိမ့်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုဝေဖန်ခြင်းပြုခြင်းတာပဲဖြစ်စေAudio ပိုင်းရဲ့ channel ကိုဝေဖန်ခြင်းပြုချင်တာပဲဖြစ်စေ။ကွန်မန့်လေးရေးသားပြီးဝေဖန်ခြင်းပြုပေးနိုင်ပါတယ်ရှင်။အားလုံးပဲကောင်းမွန်စွာအစ်စနိုင်နိုင်ကြပါစေရှင်။